ုံးဈေးကွက်ထဲမှာ73စီရံမျိုးစောင်းအလုံးဈေးတွေဆက်လက်ကျဆင်းလာရလို့ဈေးကွက်ထဲကသိရပါတယ်သက်စီ92တလီတာ55ချက် 95 တလီတာ85ချက်ရိုးရိုးဒီဇယ်တလီတာ50ချက်ပရီမီယံဒီဇယ်တလီတာ65ချက်အတီးတီးကျဆင်းသွားပါတယ်ပြီးခဲ့တဲ့အပတ်ကာလသူကဒီဇယ်တလီတာ920ချက်ကနေ25ချက်အထိကျဆင်းခဲ့တာဖြစ်ပြီးအခုအပတ်မှာလည်းဆက်လက်ကျဆင်းလာတာပါအခုလာဆန်းခန်းနေစတင်ပြီးပြည်တွင်း73စီဈေးနှုန်းတွေမြင့်တက်ခဲ့ပေမဲ့ပြီးခဲ့တဲ့အပတ်ကစလို့ဒီဇယ်ဈေးနှုန်းတွေစတင်ကျဆင်းလာတာဖြစ်ပြီးပြီးခဲ့တဲ့အပတ်ကလည်းစက်တိုက်ကျဆင်းနေတယ်လို့73စီရဲ့ရောင်းဆိုင်များနှင့်73စီတင်သွင်းတိုးလောင်းပြန်ပြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီရဲ့ထုတ်ပြန်ချက်အရသိရပါတယ်73စီရဲ့ရောင်းဝယ်အနေနဲ့အခုရပိုင်းအတွင်းမီးပြတ်ရက်များထားကြောင့်လက်ရှိဈေးကွက်အတွင်းမှာတော့အရောင်းဝယ်ခက်မမှန်သာဖြစ်နေတယ်လို့တနိုင်းတပိုင်း73စီရောင်းချသူတဦးကပြောပါတယ်ဒီကနေ့မှာတော့ရန်ကုန်ရည်ညွှန်းလက်လီဈေးနှုန်းအနေနဲ့92တလီတာကို2630ချက်95တလီတာကို2930ချက်ရိုးရိုးဒီဇယ်တလီတာကို2365ချက်နဲ့ပရီမီယံဒီဇယ်တလီတာကို2990ချက်ဈေးနှုန်းရှိလာတယ်လို့သိရပါတယ်ရှင်